လာပါခင်ဗျာမင်္ဂလာပါရှင်ဒီကနေ့ဩဂုတ်လ25ရက်မှာထွက်ရှိလာတဲ့သတင်းစာချန်နယ်တွေရကောင်းနှုတ်ရရာတွေကိုကောင်းနှုတ်တင်ဆက်ဖတ်ကြားပေးမယ့်အစီအစဉ်ပထမပိုင်းပဲဖြစ်ပါတယ်ဒီစီစဉ်မှာကျွန်တော်ဇော်ဖေနဲ့အတူကျွန်မအီမီဆန်ကလည်းပါဝင်ဖတ်ကြားပေးမှာပါရှင်မအီမီဆန်ဥပါရွေးထားတော့ဗျာဟုတ်ကဲ့ကျွန်မကတော့မြန်လက်ဖုံးသတင်းအနေနဲ့ပေါ့နော် 70 မှာပါတယ်ရန်ကုန်မြို့သစ်စီမံကိန်းအတွင်းရှိလက်မြေများတအေကကျက်သိန်းထောင်ချီမြင့်တဲ့ဆိုတဲ့သတင်းလေးပါပဲနော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကမြစည်းမမှာပါတဲ့သတင်းလေးပါဒါကတော့မြမဆက်သွယ်ရေးကို RIWS တရားစွဲမြူဆိုနောက်ထပ်နောက်တစ်ပုဒ်ကတော့ Voice မှာပါတဲ့သတင်းပါရှင်ဒါကတော့တက်မတော်အစိုးရလက်ထက်က MOU ထိုးထားသည့်ရေအားလျှပ်စီမံကိန်းအချို့အပြီးရက်ဆိုင်ဆိုတဲ့သတင်းတွေပါပဲရှင်ဟုတ်ကဲ့ကိုစောဖေးရွေးထားတာလေးကိုဖတ်ပြပေးပါအောင်ရှင်ကျွန်တော်ကတော့ဒီပြည်မမာသတင်းစာမှာပေါ့နော်စာမျက်နှာလေးမှာဗျဟုတ်ကဲ့ပါရှင်ပြည်သူဘဝမြင့်တင်နိုင်တော့မည်လားဆိုတဲ့အိကြဘုံကျွန်တော်ရွေးထားပါတယ်ငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးတပ်ဖွဲ့ FIU မှဒုတိယတပ်ဖွဲ့မှူးရဲမှူးကြီးကျော်ဝင်းသိန်းကရန်ကုန်မြို့ UMFCCI တွင်ဩဂုတ်22ရက်ကပြုလုပ်ခဲ့သောငွေကြေးခဝါချမှုတိုက်ဖြတ်ရေးဆွေးနွေးပွဲတွင်မြန်မာနိုင်ငံကအချိန်တိုအတွင်းကြီးဝါချမ်းသာသူများ၏နောက်ွယ်တွင်မြစ်တီလုပ်ငန်းများလုပ်ကင်နေသည်ကိုစုံစမ်းဖော်ထုတ်သွားမည်ဖြစ်ကြောင်းပြောကြားခဲ့တယ်ပေါ့နော်မြန်မာနိုင်ငံတွင်ငွေကြေးခဝါချမှုတိုက်ဖြတ်ရေးဥပဒေသည်ယခုနှစ်ဥပဒေတွင်ထုတ်ပြန်ခဲ့ပြီးယခုနှစ်မတ်လတွင်ထုတ်ပြန်ခဲ့ပြီးဤဥပဒေထွက်ပေါ်လာရန်စောင့်ဆိုင်းနေကြောင်းလည်းသိရပါတယ်။ရင်းလုပ်ငန်းကိုတိတိကျကျအကောင့်ထဲပေါ်မီဆိုပါကပြည်သူလူထုကကြိုးစိုးမီဖြစ်သည်။ယခုအခါတစ်ဘိမ့်မြူအင်ချမ်းမီစသည့်လုပ်ငန်းများတွင်ငွေကြေးခဝါချမှုများကြုံတွေ့နေရပါသည်။ရင်းတို့ခဝါချခြင်းဖြင့်ငွေမဲမှငွေပြင်းများဖြစ်လာကြသည်။ငွေကြေးစနစ်ရင်းရံမှုများကြုံတွေ့လာနိုင်သည်။ယခင်ကအင်ချမ်းမီဈေးများသည့်ယခုအခါတာမန်ဝန်ထမ်းများအခြေခံလူဒန်းစားများလိုက်လေဝေးလေအဖြစ်မျိုးကြုံတွေ့ခဲ့ရသည်ဆိုပြီးတော့ဒီမှာရေးပြထားတာပေါ့နော်ဟုတ်ကဲ့ပါရှင်ဒီအချိန်တို့တွင်းမှာဖြစ်လာတာ ਨੇ ပတ်သက်ပြီးတော့သူကဒီမှာအိဒါဘာဆက်ပြောထားလဲဆိုတော့အချို့လုပ်ငန်းရှင်များအချိန်တို့အတွက်မြန်ဆန်စွာကြီးပွားချမ်းသာလာကြသည်အချို့ဝန်ထမ်းများရရှိသောလစာထက်အစရာထောင်ချီ၍ချမ်းသာနေကြသည်ဝန်ထမ်းဖြစ်၍စီးပွားရေးလုပ်၍ရခြင်းမဟုတ်လက်ပေးလက်ယူမှုကြောင့်ချမ်းသာကြွယ်ဝလာခြင်းဟုယူဆ၍ရနိုင်သည်အချို့ဝန်ထမ်းများကလက်ငုပ်လျင်ဥစ္စာများရှိကြသည်ဟုအကြောင်းပြကြသည်အချို့ကမိဘဘိုးဘွားအငွေအနှစ်များရရှိသည်ဟုအကြောင်းပြကြသည်ဒီဝန်ထမ်းတွေအချိန်တို့တွင်မှချမ်းသာလာတယ်ဟိုသူတို့ကတော့လက်ပေးလက်ယူတော့မလုပ်ဘူးပေါ့နော်ငကိုကမိဘဘိုးဘွားဘိုးဘွားစင်စက်ကချမ်းသာလို့ဒါချမ်းသာတာပေါ့လက်ပေးလက်ယူကြောင်းမဟုတ်ဘူးဆိုပြီးတော့သူတို့ကတော့ကာပြီးပြောကြတယ်ဆိုတဲ့သဘောပေါ့နော်ရေးပြထားတာပေါ့ဟုတ်ကဲ့ပါရှင်ဒီမှာနောက်ဆုံးမှဘာရေးပြထားလဲဆိုတော့ဒီမှာဆက်ရေးပြထားတာပေါ့နော်မိတို့ပင်ဖြစ်စီငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့ရှိလာသည်မှကောင်းမွန်ပေသည်ငွေကြေးခဝါချမှုလက်ပေးလက်ယူမှုများပပျောက်သွားမည်ဖြစ်သည်ရင်းလို့ရကြောင်းနဲ့ငွေကြေးတည်ငြိမ်လာမည်ဆင်းရဲချမ်းသာလူဒန်းစားကွာဟမှုနည်းပါးလာမည်ကုန်စည်နှုန်းများတည်ငြိမ်လာမည်နိုင်ငံအခွန်ဘဏ္ဍာငွေများအပြည့်အဝသုံးစွဲလာနိုင်မည်အခြေခံလူဒန်းစားများ၏ဘဝတိုးတက်လာမည်ဤသို့ဆောင်ရွက်ခြင်းသည်ဝန်တိုင်းတိုင်းလူတိုင်းအိုးပိုင်အိမ်ပိုင်ဖြစ်နေမည်ဟုသောအဆို၏အခြေခံကြသောဆောင်ရွက်ချက်ဖြစ်သည်နော်ရင်းကြောင်းနဲ့ဒီမိုကရေစီနိုင်ငံတော်ကြီးတည်ဆောက်နေရာတွင်နိုင်ငံတော်မှဤသို့လက်ဟာမှုများကိုတောက်ဆစ်အောင်ကြီးတက်ခြင်းသည်တိုးတက်ဖွံ့ဖြိုးလာမည်ပြဿနာဖြစ်သည်ငွေကြေးတည်ငြိမ်ပြီးအခြေခံလူဒန်းစားတို့၏ဘဝကိုမြင့်တင်နိုင်မည်ဆောင်ရွက်ချက်တစ်ခုဖြစ်ကြောင်းနဲ့ယူဆပါသည်ဆိုပြီးတော့ပြည်မမာဂျာနယ်ကနေပြီးတော့အေရီယာအပေါ်လေးပေါ့ဟုတ်ကဲ့အီမီဆာဟုတ်ပါတယ်ကျွန်တော်က7 day daily ရဲ့မှာပါတဲ့သတင်းလေးကိုဖတ်ပြခြင်းပါတယ်အဲစာမျက်နှာ9မှာပါတာပေါ့ရှင်ဒါကတော့ဥပဒေချိုးဖောက်တဲ့အလုပ်ရှင်ကိုတဲ့ငွေတန်းအပြင်ထောင်တန်းပါချရင်သမရမှတ်ချက်ပေးဆိုပြီးတော့တည်င်းလေးပါနော်အသက်ပြင်ဆင်ရေးဆွဲနေတဲ့အငင်းပွားမှုဖြစ်ရှင်ရေးဥပဒေတွင်ဥပဒေချိုးဖောက်သည့်အလုပ်ရှင်ကိုငွေတန်းကျပ်5သိန်းအပြင်ထောင်တန်းပါချမှတ်တင်ကြောင်းသမရကပြည်အောင်စုလွှတ်တော်သို့သဘောထားမှတ်ချက်ပေးပို့ထားကြောင်းတည်င်းရရှိသည်ပြီးခဲ့သည့်2012ခုနှစ်ကပြဋ္ဌာန်းခဲ့သောအလုပ်သမားကြီးရာအငင်းပွားမှုဖြစ်ရှင်ရေးဥပဒေတွင်ဥပဒေချိုးဖောက်သည့်အလုပ်ရှင်ကိုအရေးယူရ၌ဒဏ်ငွေကျပ်တသိန်းသာပြဋ္ဌာန်းခဲ့၍အလုပ်ရှင်အများစုမှလေးစားလိုက်နာမှုအားနည်းခဲ့ပါသည်တဲ့ဒါတွေကိုဒီဥပဒေပြန်လည်ပြင်ဆင်ဖို့ပေါ့နော်အဲ့လိုတင်ခဲ့တဲ့ဥပဒေပြန်လည်ပြင်ဆင်ဖို့ကိုညှိနှိုင်းဆွေးနွေးခဲ့တဲ့ဒီလွှတ်တော်မှာမဲခွဲပြီးတော့ဆုံးဖြတ်ခဲ့ပါတယ်တဲ့အဲ့လိုပြည်သူတွေဒီလွှတ်တော်ကဒီအဆိုပြုတဲ့ဟာမှာပေါ့ပြည်သူလွှတ်တော်မှာ
ဒီထောင်နဲ့ထည့်သွင်းမှုပေါ့เนาะအဲ့ဒါကိုပယ်ချခဲ့လို့ဒီနိုင်ငံတော်သမ္မတငွေတန်အပြင်ထောင်ထဲမှာထည့်သွင်းပြထမ်းဖို့ပြည်တော်စုလွှတ်တော်ကိုသဘောထားမှတ်ချက်ပေးခဲ့တယ်ပေါ့เนาะအဲ့ဒီတင်လေးပါရှင်ဟုတ်ကဲ့သူရေးထားတာဒီမှာဆက်ပြီးရေးထားတာအဆိုပါအလုပ်ရှင်အလုပ်သမားအငင်းပွားမှုဖြစ်ရှင်ဥတွေထွက်ရှိပြီးနောက်တဲ့အမှုပေါင်း1900ကျော်ဖြစ်ရှင်ခဲ့သည်တဲ့ မြန်မာနိုင်ငံတွင်ဖြစ်ပွားလျက်ရှိသောအလုပ်ရှင်အလုပ်သမားငင်းပွားမှုများ၌လောက်ခလာစာနေပါ၏တိုးမြင့်တောင်းခံခြင်းအလုပ်ရှင်ကမချေမငန်ပြောဆိုဆက်ဆံခြင်းစသည့်အကြောင်းအရာများအဓိကဖြစ်ပွားလျက်ရှိပြီး၎င်းတို့အပေါ်မချေမငန်ပြောဆိုဆက်ဆံသောမန်နေဂျာကြီးကြပ်ရေးမှုနှင့်ခေါင်းဆောင်ပိုင်းကိုအလုပ်မှထုတ်ပယ်ပြီးရန်တောင်းဆိုလျက်ရှိသည်ဆိုပြီးရေးသားဖော်ပြထားပါတယ်ရှင်ဒါကတော့ဥပဒေချို
ကျွန်တော်တို့ဒီမှာပေါ့ဗျာ voice daily တွေရပါတော့ဟုတ်ကဲ့ပါရှင်စာမျက်နှာကူမှာလက်စစ်မီပုံမှန်မရသဖြင့်ဓာတ်ကင်ရမီမွေးကင်းစကလေးများအခက်ကြုံဆိုတဲ့ဟာလေးကျွန်တော်ရွေးထားပါတယ်ဟုတ်ကဲ့ပါရှင်စကိုင်းတိုင်းဒေသကြီးကလေးမျိုးပြည်သူစေယုံနဲ့လက်စစ်မီပုံမှန်မရရှိသဖြင့်မွေးကင်းစကလေးများဓာတ်ကင်ရတွင်အခက်အခဲကြုံရကြောင်းရင်းစေယုံမှကလေးအထုကူဆံဝန်ကြီးဒေါက်တာမိုးမိုးအောင်ကပြောကြားသည်ဟုတ်ကဲ့ပါရှင် မွေးကင်းစကလေးတွေကအသားဝါရောဂါလက္ခဏာပြတဲ့ကလေးတွေကိုဓာတ်ကင်ရပါတယ်။မိမလာတဲ့အခါများတော့ကလေးငယ်တွေကိုဓာတ်ကင်ဖို့အတွက်တော်တော်ခက်ခဲပါတယ်။ဒီအခါမှာကျမတို့ကကလေးကိုသွေးလဲပေးတာတွေလုပ်ရတယ်ဟောင်းကပြောတယ်တဲ့နော်။ရင်းကဲ့သို့တဲ့လက်စစ်မီပြတ်တော့ဒီခါလက်စစ်ဌာနသို့တယ်လီဖုန်းဖြင့်အကြောင်းကြားပြောဆိုတော်လဲတဲ့ချက်ချင်းပြုပြင်မပေးကြောင်းဒေါက်တာမိုးမိုးအောင်ကဆက်လက်ပြောဆ
ဒီကြောင့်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 ဒီကြောင့
nai lesi mi meja dirole cha thana mia te lesi mi pumu yasi do niya pichao ne kili kaya lesi inya uyu magaro piore bo no tu nasalina I miure ma meja bi me cha thana ni sai seu maro pupi thare bo time seu wale tru keke si jao no ma piora bo no ha ok di lesi mi ya yeji ba le siwa ye lumu ye jema ye bo no akong yeji ba le shi ok chuma aro nao song ni ne di sendo chain katong le u phapya bi ba me no ဒီကတော့မှာလူတယောက်ကနားထောင်နေလာတဲ့အတန်အပေါ့နော်လောက်စားတော့မိုးခေါင်းနဲ့ဆိုတော့နားထောင်နေရခြင်းအဲနောက်တစ်ခုထပ်ပြောတယ်ခိုးစားတော့ခွေးဟောင်းနဲ့နားထောင်နေပါသေးတယ်အဲနောက်တစ်ခုထပ်ပြောတယ်တောထွက်မယ်ကျန်တော့တောပြောင်းဆိုတော့ဟုတ်ကဲ့ကတ်တုံးစရာတော့ဗမာပြည့်တတော်တွေထဲမှာတစ်ပင်နေမရှိတော့ဘူးဆိုတော့သူကကတ်တုံးမြင်နဲ့ထောက်ပြတာပေါ့ဟုတ်ကဲ့ပါရှင်ဒါကတော့ကတ်တုံးစရာကိုကြီး
set, patch up with a season, but my bangu, Timaway and Amapibale. TV go chisu de Alamu, Chesu de Maracuna.